အားသာဝင်အရှင်ပြပါပြီတော့ဗျာညီမတွေငယ်ဘောလုံးဖွဲ့ချုပ်ကကြီးမှုကျင်းပတယ်ဒုတိယကြီးညီမနေရှင်တယ်လီဖလာဂရင်းရိုင်းနဲ့2009ဘောလုံးပြိုင်ပွဲအောက်ညီမပြီကိုစားပြုတင်းမြရဲ့တတိယပွဲစဉ်ဖြစ်စက်တင်ဘာလ9ရက်အင်ဂျီပြာဘောင်းမီဖြူချေးဖြူစင်ထားတဲ့အသင်းဟာဆောဒမြန်မာဖြစ်ပါတယ်ကျွန်တော်တို့လေးယိုဝင်းထော့ကျွန်တော်တို့6ဝင်ကာချီနံပါတ်9ဆိုဒီယာဟောင်းအသင်းကောင်းဆောင်နံပ
ခင်ဗျာစတန်လီကနောက်ကိုပြေးခဲ့တယ်ခင်ဗျာကိုပဲဆုံးချပေးတယ်ဒေတာရရရင်မနဲ့တားထားပြီးတော့ဟိုဘယ်ဆုံးမှရှိတဲ့တိုက်စစ်မှုပေးတယ်ခင်ဗျာဒေတာတိုက်စစ်မှုယူတယ်ခောက်တပါရရခင်ဗျာဒေတာရရခင်ဗျာအဲလ်ဘတ်ဝီလျံခင်ဗျာခုတ်တင်ထားပေးပြီခင်ဗျာပြေးဝင်လာတဲ့လူအားတွေပဲဒေတာကနေပြီးတော့အခုပြန်ပြီးတော့အဲဒေတာကန်နေပြီခင်ဗျာဒေတာယူလာပြီခင်ဗျာနောက်ကလူနဲ့တွဲကစားတယ်ခင်ဗျာလာရေးထွေးညီမနဲ့တားတာလေးစော်တင်နောက်ကပြခံတာပဲခင်ဗျာဒေလာလေးရှေ့ချပေးတယ်ခင်ဗျာရတယ်ခင်ဗျာစော်တင်နံပါတ်7အောင်ရထော့ဟိုညာဆုံးမှရှိတော့ပေးတယ်ခင်ဗျာတားထားတယ်ခင်ဗျာဘယ်ဘယ်ဆုံးချထားပဲလိုက်တယ်ခင်ဗျာဒေတာရတယ်ခင်ဗျာဒေတာသုဒီယောသူဒီအောင်အသင်းကောင်းဆောင်ခြေတော်ထဲမှာခင်ဗျာဒေတာကသူဒီအောင်ကန့်လျက်ချပေးတယ်ဒါပေမဲ့တန်နေလာပြီခေါင်းထဲတိုက်သည်စောတဲ့မြန်မာကန်ပြီပြီမှာခုဒေတာပဲဆုံရတယ်ခင်ဗျာရချပေးတယ်သိုးတရားအောင်ခင်ဗျာအတင်းကောင်းဆောင်လွတ်လွတ်ကျွတ်ကျွတ်ပါခင်ဗျာပေဒီအေရီယာဆက်ကနေအသာရခံတင်တယ်ခင်ဗျာခေါင်းနဲ့ခေါင်းနဲ့ခင်ဗျာဖရန်စစ်ပါခင်ဗျာဖရန်စစ်ရချပေးတယ်ရတယ်ခင်ဗျာအဲဖရန်စစ်ပဲယူသွားပြီခင်ဗျာပေဒီအေရီယာတို့ကကန့်လျက်တဲတယ်ဒါပေမဲ့တိုက်စစ်မှုနဲ့လွဲချော်ပြီးတော့အခုဆိုရင်ရချပေးတယ်စောသင်ပြန်ရလာပြီခင်ဗျာစောသင်ပေးယူလို့ပြတော့အစားရခင်ဗျာစောသင်ကာမီခင်ဗျာရတယ်ခင်ဗျာဒေတာလှိုင်းထွေးလှိုင်းထွေးကတော့တက်လာတဲ့မင်းမင်းသူနဲ့တွဲကစားတယ်ခင်ဗျာဒေတာပါခင်ဗျာပယ်နေအေရီယာဆက်ကိုရောက်လာပြီခင်ဗျာခုတ်တင်လာပြီတယ်ဟိုဘာရှိနေလဲဂျိတ်ရတယ်ခင်ဗျာဂျိမ်းစ်ချပါကာမီခင်ဗျာခင်ဗျာဖရန်စစ်ပဲတော့ရတယ်ဆန်မျိုးယူလာတဲ့ဆန်မျိုးကနေပြီးတော့အောင်ရထုတ်ပေးတယ်ခင်ဗျာစံမျိုးရတယ်ခင်ဗျာစံမျိုးပယ်နေအေရီယာဆက်မှာပါခင်ဗျာမြောက်နေတယ်ပြန်ပြီးတော့ချာဝူရီခုတ်တင်ထားပေးတယ်ခင်ဗျာစံမျိုးဟိုညာဘက်အစွန်မှာရှိတော့ပေးတယ်ခင်ဗျာလိုက်နေခင်ဗျာအောင်ရထုတ်ပေါ့ခင်ဗျာခုတ်တင်ထားပေးပြီမြောက်နေတယ်တိုက်စစ်မှုတွေမရှိဘူးခင်ဗျာอยู่ดွားไปครับเนี่ยกันดีได้ถ่าได้มั้ยครับเนี่ยขอบ้าต้องถีบได้ครับกันแจตลอดหล่าไปเลยสแตนลีย์ถึงได้ไปเหมี่ยวนี่ได้โกชิมาสายถุยน้องมาตัดลาได้มิมิดูเนี่ยต้วยกะซาได้มิมิดูเข้าเปลี่ยนตินทาไปอยู่ครับเนี่ยข้องเนี่ยอันจาไปครับเนี่ยมาได้ตาได้ครับเนี่ยชิชาไปเลยครับเนี่ยลุตๆๆๆแกအဲ့ဘက်တက်လာတယ်ခင်ဗျာအဲ့ဘက်ရတယ်ခင်ဗျာအဲ့ဘက်များတယ်ခင်ဗျာဟိုးပါတယ်ခင်ဗျာနောက်ခံမှာလူတွေလူကျွန်းနယ်ဆေးပြီးတော့သူတို့ကလည်းထင်းနဲ့နေတာပဲခင်ဗျာဒေတာ United FC တင်းကအခုဆိုရင်ပထမပိုင်း43မိနစ်မှာစတင်ပြီးတော့ဝေဇော်ဦးကိုရရှိသွားတာဖြစ်ပါတယ်ခင်ဗျာThank you.
တော်တဲ့စံမျိုးဘယ်ဘက်ဆုံးတင်ထားပေးတယ်ခင်ဗျ Bright စီရောခင်ဗျ Bright တားထားတယ်ရတယ်ခင်ဗျ Bright နဲ့ဟန်ထွန်းနဲ့တွဲကစားတယ်ခင်ဗျ Bright ပဲရတယ်ခင်ဗျများတယ်ခင်ဗျဟန်ထွန်းကန်ခင်ဗျကန်တယ်ခင်ဗျဒါပေမဲ့စောစံမြန်မာခြေတော်ထဲပါခင်ဗျစောချစ်ချပေးတယ်ခင်ဗျစောစံမြန်ဘယ်ဆုံးလိုက်နေတယ်ခင်ဗျစောစံရတယ်ခင်ဗျတင်ထားပေးတယ်နဲတယ်ခင်ဗျဒါတဲ့ Every William ရှေ့ချပေးတယ်ခင်ဗျာ Data နံပါတ်7တင်စော်မိုးတင်စော်ရှေ့တင်ထားပေးကဲ Data ကကန်ကြက်လက်လှကာမီခင်ဗျာမနာတော့ကန်တင်တာပဲခင်ဗျာအဲကျွန်တော်တို့မင်းမင်းသူပါခင်ဗျာနံပါတ်24နောက်ခံညာဆုံးလို့မင်းမင်းသူမနာတော့ကန်တင်တာပါအခုဂိုးသမားပုတ်ထုတ်ပြီးတော့တောင်းကံပေါ်ပေးရတယ်ခင်ဗျာခုတ်တင်ထားပါယူခင်ဗျာတင်စော်မိုးအတော်ပဲခင်ဗျာတင်စော်မိုးကနေသူမကံမဲနဲ့ကို့တဲ့ပိုင်တဲ့လူကိုပေးတာခင်ဗျာဒါပေမဲ့စောတဲ့မြန်မာပေးယူချိတ်ဆက်တဲ့ယူလာယူခင်ဗျာကန့်လည်းများတင်ထားပေးတယ်ခင်ဗျာဒေတာကစိုးတရားအောင်ရှီအောင်ရှီတဲ့အွန်ကာချီနဲ့တွဲကစားတယ်ခင်ဗျာအွန်ကာချီရှီချပေးတယ်ခိုးသမားမြရတယ်ခင်ဗျာဝီလျံရတယ်ခင်ဗျာဝီလျံဝီလျံချီတော်ထပ်ပါခင်ဗျာဝီလျံရှေ့ချပေးတယ်ခင်ဗျာစတန်လေးယူသွားတယ်ခင်ဗျာစတန်လေးကားတယ်ခင်ဗျာကန်ချက်လှတယ်ခင်ဗျာဒါတာယူနိုက်တက် FC တင်းကဘိုးသမားတရားစီသူလက်နဲ့ကိုပုတ်ထုတ်လိုက်ရတယ်ခင်ဗျဂိုးဘာနန်းကိုကတ်ပြီးတော့တွန်းတာပဲခင်ဗျာဒါကြောင့်တောင်းကံပေါ်ဖြစ်ပါတယ်ခင်ဗျစောသံမြောမအက်စ်ရောက်နေပြီအန်ကြပဲခင်ဗျာဂိုးရှင်မောင်ရှုပ်ချက်ခတ်နေတယ်ခင်ဗျာဘိုးသမားပုတ်ထုတ်လိုက်ရတယ်ခင်ဗျတရားစီသူပြန်ယူလာပြီခင်ဗျာဒလတာရလာပြီခင်ဗျဒလတာတရားစိုးတရားအောင်အသင်းကောင်းဆောင်စိုးတရားအောင်ကန်လည်းများတက်လိုက်လို့ပေးတယ်ခင်ဗျာနံပါတ်7တင်စော်မိုးပါခင်ဗျတင်စော်မိုးဆိုးတရားအောင်ပြန်ပေးတယ်ခင်ဗျဆိုးတရားအောင်ကန်ခင်ဗျဟိုညာဘက်ရှိတော့ပေးတယ်ခင်ဗျမင်းမင်းသူခုတ်တင်တာပဲပြီကိုကြီးကမြောင်းနေတယ်ခေါင်းလိုက်တယ်ဆိုးတဲ့ယူလာတယ်ခင်ဗျဆိုးတဲ့ညားတယ်ခင်ဗျမြောင်းနေပြီခတ်တင်တာပဲလေကိုယ်တော်မှမိတယ်ခင်ဗျာခေါင်းနဲ့တိုက်ပြီဇီယာဝင်းရှေ့ချပြီးတယ်ခေါင်းနဲ့ပြန်ချထားတယ်နာရန်ကန်တာပဲခင်ဗျာဒါပေမဲ့အဆင့်ပေါ်ရတယ်ခင်ဗျာကိုးပါပြီခင်ဗျာစောတဲ့မြန်မာကခြေပါကိုရရှိသွားပါပြီခင်ဗျာနံပါတ်26အသိဝင်လာတဲ့လူပါခင်ဗျာနိုင်ဝင်းပါခင်ဗျာဒါတဂျူနိုက်တက် FC အသင်းကတကူစောသင်းမြန်မာ FC အသင်းကတကူနဲ့အိမ်နဲ့ရှင်ပြိုင်နေသေးပါပဲခင်ဗျာဒါတာရလာပြီခင်ဗျာတိုက်စစ်ဆင်ပြီးတော့ယူလာပြန်ပြီအဲနောက်လူနဲ့နောက်ကပြေးတက်လာလူနဲ့တွဲကစားတယ်ခင်ဗျာမင်းမင်းသူနဲ့ပါခင်ဗျာဒါတာမင်းမင်းသူခုတ်တင်ထားပေးတဲ့ဂိုးရှင်မှမြောက်နေတယ်ကာမီခိုးပါပြီခင်ဗျာတော်တော်ကောင်းတဲ့ဘောလုံးပါပဲခင်ဗျာစိုးတီရအောင်အသင်းကောင်းဆောင်ပီတာပါပဲခင်ဗျာဟုတ်တယ်ပြန်တိုက်ချတဲ့ဘောလုံးလေးပြန်ကြမှာမနာတန်းကိုပယ်နတီအရေယာတွင်းကနေပြီးတော့နန်စတော့ကန်သွင်းတာဂိုးသမားပြေဖြုတ်အောင်ဘယ်လိုမှမတတ်နိုင်မင်းနဲ့အခုမိနစ်ပဲအတွင်းမှာတင်ကျွန်တော်တို့ဒေတာယူနိုက်တက်အသင်းကနောက်တတကူသွင်းတဲ့အတွက်ကြောင့်ဒေတာယူနိုက်တက်အသင်းက2ဂိုးသောသမြန်မာ FC အသင်းက2ဂိုးနဲ့ရတယ်ခင်ဗျာဒေတာညာဆွန်တွေလိုက်နေတယ်ရတယ်ခင်ဗျာခုတ်တင်တာပဲပြီမနာတန်းကိုခုတ်တင်တာပဲခင်ဗျာဂိုးသမားမိတယ်ခင်ဗျာ
မိပါတယ်ခင်ဗျာကံတဲ့လူကလည်းပဲအပိုင်ကိုကံပြီးတော့ကျွန်တော်တို့